ဝရိယလူချာမိမိတို့အလိုရှိအပ်တော်တာအပ္ပစေယမြတ်လို့အပ်တော်ဒုက္ခသတ္တလူဤချုပ်ရာငြိမ်းရာတိုင်ရာဖြစ်တော်နိုင်ပါသို့၎င်းတထောင်ငါယကိလေသာတို့ဤချုပ်ရာငြိမ်းရာတိုင်ရာဖြစ်တော်နိုင်ပါသို့၎င်းမိမိတို့ကျိုးစားစေပေါများစေအားထုတ်စေဖြစ်သောဒါနသီလသမထဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ဉာဏ်သို့ကျေစုပြည့်၍နိုင်ပန်သို့မြတ်မောင်ပြနိုင်ကြသည်ဖြစ်ကြစေ Thank you.
ဒါနာပစ္စယလောကဟာအတင်းတို့တင်တာအတင်းထောက်အတင်းမှာအတင်းဝင်အလှူရှင်အတင်းတို့ဤ
เวสยานุกะโหคันยุกาวิยาวัสสะดุงเงินมองเมอปองตุโลกะฌานะโหคันยุได้ยะเสยัญจมะปิโลกะเนเวสมะอัจฉัญญะดุงเงินเสยะอจุเตยะสกัมมะจียะยะนี้ตัตติยะนะปะนี้อิตัตติยะนะปะนี้ปุถุเณ พระยามุชิดาตังฆาโรอัศเชญญะตุเนตะโกวะเตยวะเตยานะเตยไทลุธรรมตะนันเตยอจะไปกองก็มโยสันติโตตุตัยโพสาริตะปัญญาเมมาโกอนาคตใต้ปีเยตังฆาน5000ปีจะแมตาลิมาตะมิเลมารุเยตะลงก้าวมาตีไกลามะญานพระยาอาปูโซตองอาภิญ อายุนั้นในนั้นเผยยัสสิอะเลยอย่างธรรมอตันเนี่ยอาหารสัตว์นี้อาภิญตะนิดาตระทิพย์ยัสสิเยตุตันสกะปูโซจันเตตระจินัยมามิสิกุโตชินีญะกะอมงยามิตันลาอมัตตะเสโมกาลันเนี่ยโบกะลันทองกะลันโตอนันตกะมันเจตุศีลมิเกญีเปตุดอเทจีอาหิสุเย อุเสมาอลุฑายกานิยปัญญาเรอุเสมาตัมมะญะตังพุทธาลันตุปาอุรฑาปันเสนเจตุสัตตังอะเมอลุฑายกาตารณฑายกาจิกวออังกุมเมอลุฑายกามาตารณฑายกามาจิจอทันทาอุตะเมมัตตะทาโกตามะอังกังเมไคขังวะยุ มิตาสุญญากันนี้ไปดอมิมิโดยะยินดีติจาตาละยรณาตุยรณาโลอาชิบาปริกราสงเลยกว่าเนี่ยกาณะบางตัวตุเตชิญญะอัญเชนดิหุตอตามณีระปัตตังสะอลุโดเมงคลาโกอาจารย์ปิฏิดอตะกะเนลุดันสกะปุจจะอาจารย์ชิบาเล ดาบาลุชิโรติสวัมโพธนะอาหารทานะตุอเปมมาอิธรรมรันติมกุยตาจองไตจิเตติซองเยสิโดธรรมสารียอกิจองซองมาจิภิญญะเมตวยมัตติอลุรังอคันตะคันเนี่ยเรียนนี่แหละนวกรรมอลุรังเม จะติ้งเตียมาจะติ้งงาเสร็จแล้วตราบเมื่อญาติเสียลุดันสกะปูซอตมุปิจาวะเรทุกเพียงมาอิธรรมรันติมะเวสาจ้องได้จิญญาติอุสิกรานะนายกะจบเสียรอพญาอาตานาปิยะตบะเนปาสิจิอัจจุงาลูกวะวัจจุอสุสุเนตะบัว ธรรมปูชาอลุรังเวจัตตงไตนุลุดันสกะปูชาตมุปูชาบาเรสะแลปิรธรรมรันตินายกะไตอุเสยรอุเอตริยาธรรมปูชาอลุรังเวจันนะไตลุดันสกะปูชาบาเรชนเยมาอีจองไดดาเนปริยะปฏิบัติเนตานะเวยาวุสะจองไดเวยาวุสะสังเวจะไปกองตอ ตังการอัศวินญาณเนี่ยตินันโมเสยรญาณสิมันคังไวเสยรญาณเนี่ยสิกันไถไถเสยรญาณเนี่ยตังกาอปา30อาตะบาลิณวกะมาอลุรังเวจะ2000เนี่ยอตุสุสุปอง7000เตยลุนันสกะปูซอจินนายกะเสยรญาณเนี่ย ตังการมญาณปัญญาอาภิญจัสสะตะเตยเพียงตะนิดาโวธนะอาหารทานะอาภิญลุดันสกะปูโซจะนวกรรมสุสุบองอาภิญจะ3900โตตราบิเวญญาชิญญะโลลุดันสกะปูโซตมุปิจาบาเรทุกเพียงมังมงยามิตันนาคนิยะ โมกังนันติโบกะลันตังนิอุสันเวดอติติสุตมิมัตติอิเต
mắt tích tí sẵn ta mong con khắc nhì nhì mi ta xung nhà mạc ta mạc vũ ra nè yá mi nà hoa cảm mạc lưu đông người chạy tông đó ta mạc mong nhà miếng nàn đà hoa yá mi bồ đề giả lạ mạc cô áo nguyên suy mà ô mà xe tâm mi mắt tạng dạ đà nà ta mong phiêu mên tạng mình ta dùng nhà gắn đi thì đó thầm mà tu ra anh mình ăn để nó ăn cầm mà lúc đó mình chẳng ngon to thầm bà yên đó bố đà tất cả tù nhìn chế đi mà tên là mình đông yêu gắn đi thì đó xoan bà đi ra để anh mình ăn để nó ăn cầm mà lúc đó mình chẳng ngon to thầm bà yên mà mình yêu nè phạm bùi yêu ăn đi bố bò xì trò mẹ huy tâm mì mạnh nhanh chân chí tây á sạc áo hình ảnh mạng tây á vô dân nệ ta mong tù ra lên chế tây á sạc áo hình ảnh mạng vô dân cổ mê tà sa ế tà bà hoa bè tà bà hoa bè mê chá nệ xí mùi lâm ngã mê tà sụ nhá gà nê bì đọc thầm sari yogi chong song lita yogi chong song doji chim yang yi tre ma ti anu dong yi chat tong tong lu ko tra bi wen nyan shi bi lu tu dan sa ka u so ka mu pi cha ba de ata ba lu shi yin nyan ne de ko wa yan ni ya wen ti ti ma te ya na te ya tan cha ya la cha bi kong do Ami eva ni bu ma na ma sui ra miu do yong yi tu do sen a tong lu ha. O ni nya jesu sa ho cha ya ni te ya ga do. Ni da na wa ga ta yo pa ni do. Pa de sa ta mo pa ra khan ne. Te sa ta yo pa ni do. Khan da wa ga ta yo pa ni do ne. Ta ma ti na ni pa ni do. Wendau di me jagara me mahadiga mahadadi pada pali do do achi gai ri ho cha atto ariya phimma saichaya anumo tana kaya ro i daya ro ji ko maha cha de mana cha cha de ni တရားပိုင်းရှင်ဖြစ်တော်မူသောတောင်းလောကထွတ်ထားတပည့်မြတ်စွာဘုရားရှိခိုးတော်မြတ်ကြီးဤဂုံတော်ဉာဏ်တော်တို့ကိုအာယုံယူပြီးတော့မှဟောကြားတာကြမှာဖြစ်နေတော်ကြောင်းဆရာတော်ဘုရားကြီးရေတာဤဂုံတော်မူခဲ့သောမူလနတ္တရာလင်္ကာဆောင်ပုဂ္ဂိုလ်ညီညာပြပြရွတ်ပတ်ပူဇော်ပြီးတရားပွဲစလိုက်ကြရအောင်ဘုရားမြတ်ပြေစာမြတ်ကိုဧဝုဒ္ဓဝါယေဝါစေဝါယေဝုညာနိသုံးပါးဆက်ယေယမှုရာဝေသုံးဝါနိသာသာသုံးညာစေတ္တချမ်းသာတဲ့လူတိုင်းပြီးဟောကြားလက်တန်းသောတရားဓမ္မများကိုအာယုန်တစ်ပါးစိတ်မတော်ပဲဆက်လက်နိုင်ယူမှတ်သားနိုင်ကြပါဘူး။တို့အားလုံးဒီကနေ့အများဆုံးသောတရားအလုတော်ကိုပြုလုပ်ကြတဲ့အနန္တကံဝင်ကျေးဇူးရှင်နှစ်ပတ်သောမိဘများအားဥဒိတ်တာပန်းစင်ကျေးဇူးဆက်တော်အားဖြင့်
ตามนาดายกาอันลุดายกาจีรุอังตุเมตามนาดายกามาอันลุมาจีดอดทัดทาอุนกับปาเอาไว้นับไปต่อมีวันยันนับไปต่อสวีรอมยูรอมยันกับปาเอาไว้ยันนี้ยาวินที่ดีมากเดียนาเดียนาจะยังราชาเด็กเอฟเรตันยันเนเดียสกังวันเดียนาเดียนทายจาเนนักมิวสิกเด็กนั้นเดียเยอรมันยันจาเนตามเด็กมิญญาอาลงถึงนี่นุ่มอร์นาเดียมาอริยาชิมาสิชายาอะไรอริยาชิมาสิชายาอริยาสุกับาเบียดันเลนนี่กิเลตามะสินเจราอริยาสุกับอะไรเลยกิเลตามะสินเจราแต่ถ้าเราทำให้เจเจพิยาอริยาสุกับอะไรเนาะกิเลตามะสินเจรากิเลตามะสินเจราเรากิเลตามะสินเจเรสุกับเบหามิบุญเลยคือเนี่ยวางโกเมนโดดทางอู้ลูกป่าวเองตัวยิ่งกูมันมาดีสุดอมยุ่งเลยน้องจะรับทุกปาริทมินิฮาเลยเป็นน้องสุยิ่งลูกเสียงลูกไม้ดีลูกไก่ดีชุ่มฉ่ำลูกเยสันเล่นในมังกรสุลูกมวยปาริทมินิฮาเลยพยายามกันพยายามมาจ้องกันจ้องมายันกันยันมาติดกันติดกันมาตาหน้ากูรู้สึกดอมฉ่ำเลยอนาคตมุสตียะกาลิมาตมิลิมาที่ดีพิจารณาอนาคตได้อยู่ของสองชาเมในงานของสองของนี้พิจารณาเราพิจารณาได้จากเราตัวเองบูดาบานตาตัวเองแล้วเสียอันที่มากในอันนี้เราในบางส่วนปัญญาอริยาเนี่ยนรกธรรมเนี่ยมาตัวตุยาอริยาเนี่ยแลเสงเนี่ยมาตัวตุยาอริยาเพียงมาเป็นนิพพานของเนี่ยมาอยู่ไหนถ้าจำไม่ลืมพุทธะบาลีเนี่ยเจนเสงปั้นตายในบาลีอริยาเพียงบาลีเนี่ยใช่ใช่ใช่บาลีเนี่ยอริยาเพียงสุราเนี่ยมาที่เด่นนั่นเลยของเราเองกิเลสตามมาสิเจยิโยบาลัยกิเลสตามมาสิเจยิตะกะอปุฎะอลังธัมมาสิเจยิโยบาลัยอปุฎะอลังธัมมาสิเจยิทุกข์อปังมาญิงอิโยบาลัยทุกข์อปังมาญิงอิเอตตะพุทธะบาการุเยอันติมะพุทธะบาการุเยปันนะพุทธะบาการุเยยินะจิตกายสังขารญาติญาณพุทธะตานนารุติธาแต่เมื่อขณะเราเสียน้องได้ต้องตกเงินยิบมันนี่แกง่ายอะพิการต้องบอกเราต้องมาเตรียมเราเรื่องลิสันมาว่าตาลปัดลิสันมาเป็นเรื่องเตรียมคนนายบังนั่งสั่งลีนายสิเจนน์ตาลุ่มวิโรห์มาบ่งลูกวางกุมีตัวท่านอาอูลูกทุกตัวบังดูโก้กันสิกันเนี่ยสอบยากันดิเอ้ยนั่นสิลีนายมานั่นนายเนี่ยนานนั่นนายเนี่ยนานเจ้าเนี่ยนั่นสินั่นนายลงลงไปแล้วลูกนี่สุยลูกเรียนตันดีกว่าเกิดเป็นเชื้อชู้พอจับบูชาตั้งงานเรียนตันดีกว่าสมมาเลยเป็นกูนี่อุบาทกับอุบาทกีเรียนตันดีกว่าผมเนี่ยเตียวนิดเตียวเนี่ยดีเตียวเนี่ยเตียวสุดมาถ้าอยากสิบกรัมยันจีถ้าโดนเดชาสิบมาถ้าเนี่ยกูเตียวต้องเงินจีมาพอพี่น้องมาแต่ว่าวินิยาดีนั่นลงทางดิสันยันดักเล่นยันเกี่ยวกับอ๋อสุดมาถ้าอยากสิบกรัมยันจีเจสุบิลโลกายก็ลงลงกันเนี่ยกูยันเนี่ยเลียนเนาะมดเต่ายันเนาะอะไรก็เช่นจ้าเนาะเนี่ยสักหน่อยน่าไปเนาะสุชาติสุเนาะอะไรเนี่ยเลียนเนี่ยมดเต่ายันอะไร
အရင်မှာကကြံကြတာခုမှဆူကြောက်တော့စနစ်နိုင်ကနေ9နိုင်အတွင်းလို့ဒီလိုတက်မှတ်လိုက်တော့လောကနားလဲစတာလေအဲ့ဒီစနစ်နိုင်နဲ့9နိုင်အတွင်းမှာလက်စွာဖျားရှိကိုရမယ်ချက်နတ်တီဖြစ်ပါလို့တရားဟောတာနေနဲ့ညာဘက်ကတော့လူပရိသတ်ညာပရိသတ်ကမ္မပရိသတ်ကိုတရားဟောတာညာဘက်ကတော့ဒီညလင်ရန်ဖြစ်တဲ့စနစ်နိုင်ကနေမောတောက်ရန်ဖြစ်တဲ့အာယံတက်ကငါးနိုင်တဲ့နတ်ပြည်ပြမာလို့ဟောကြားတာမဂ္ဂရဘာသာနဲ့ပဲဟောဘယ်ဘာသာနဲ့ပဲဟောလူတွေကိုပဲဟောနတ်တွေကိုပဲဟောညာဘက်မှာပဲဟောနေဘက်မှာပဲဟောအချင်းအပြည့်ရေးကြည့်နေတယ်တရားနာပရိသတ်ရဲ့အနေထားအပြင်လူပရိသတ်နတ်ပရိသတ်ဒီမှာပရိသတ်ကိုပြတ်တော့ဘောပြတ်တော့ပြတ်တယ်ဟောတဲ့တရားကတော့တသားတဲ့တမျိုးတည်းဘာဝဥတီဟောလဲမေးတစ္ဆာဝဥတီဟောလဲဘာဝဥတီဟောလဲတစ္ဆာဝဥတီဟောတစ္ဆာဝိနိမောတ္တဓမ္မောနာမနတိတစ္ဆာဝိနိမောတ္တတစ္ဆာမလောကတရားမည်သည်နတ်တိမရှိပါဘောကုမေတဒနာဥတို့ပါပဲတို့ညီကောင်မှာဆီတော်ပြောတယ်ဘာသာအုတ်သားတို့တပည့်တို့ပုံပုံတို့အားလုံးတို့ကောင်းတာဘယ်ဘာသာဝင်နေလဲဘုရားဘုရားတဲ့ဘုရားဘာသာဝင်ဆိုရင်သားတို့တပည့်တို့ပုံပုံတို့အားလုံးတော့ဘောကုမင်းတဒနာဥတို့အလူလာတို့မှမြတ်လို့ပါဆွေတော်တို့လိုများကိုယ်ွယ်စက်တဲ့မြတ်စွာဘုရားဒီဘာတိကွနာပါလဲသစ္စာတိကွနာရရပြောကံအားလုံးတပည့်တို့ကိုယ်ကရမြတ်စွာဘုရားဘာတိမွင်သစ္စာတိကံအားလုံးကိုယ်ကရမြတ်စွာဘုရားဘာတိမွင်သစ္စာတိကံသစ္စာတိတဲ့ကဆူတောင်းတဲ့တိတာလားခန္ဓာညာရောက်အောင်လုပ်လို့လားခန္ဓာညာရောက်လို့ဘုရားကဖန်စစ်ပြီးလို့ယုံကြည်ချက်နဲ့တိဆောက်ပြီးကြလို့ဘုရားဖြစ်တာလားကိုယ်တိုင်ကြည်ညာချက်ကိုအားထုတ်လို့ဘုရားဖြစ်တာလားကိုယ်တိုင်သစ္စာသိတာကတဆင့်စကားနဲ့သစ္စာသိတာကကိုယ်ပိုင်ဉာဏ်နဲ့သိတာကကိုယ်ပိုင်ဉာဏ်နဲ့သိဖို့ရတဲ့ခန္ဓာပေါ်ဘာရောက်အောင်လုပ်ရလဲခလုံးမလုပ်ရင်ဖျားတော့မဖြစ်ဘူးမှန်လားအလုံးမလုပ်ရင်ဖျားတော့မဖြစ်ဘူးလေးတင်ချင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့တဲ့မြတ်စွာဘုရားတောင်းဖျားဖြစ်ဖို့ငါပါရမီပြည့်ပြီလေဆိုတော့မှအဲ့နေရဖျားဖြစ်မလားဖြစ်ပါဘူးဖျားဖြစ်ဖို့ခန္ဓာပေါ်ဘာရောက်အောင်လုပ်ပါလဲအလုံးမလုံးရင်ဖျားမဖြစ်ဘူးဒါဖြင့်ဖျားဖြစ်အောင်အလုံးလုံးတဲ့ဖျားဖြစ်ပြီးတော့လည်းအလုံးလုံးတယ်ဟလားတန်းစာရင်းတင်တာဝဲရရအောင်ယူထားတာဘာလို့လုံးလုံးတိုင်းပြည်အတွက်လုံးလုံးမိဘကိုကိုညီဖို့ဆောင်ရှောက်ဖို့ရကျွရကျတိုင်းပြည်ကိုအမြဲပါနာတာနာကျုပ်ကိုတည်ဖို့ထားရဖို့နိုင်ငံတော်ကိုထမ်းဆောင်ဖို့အတွက်စာရင်းတင်တာစာတင်တယ်ဆိုတာတို့တပြည်လို့ရင်ဘာနဲ့တို့တရားနာတယ်ဆိုတာဘာလို့နံလဲစာဖတ်တယ်ဆိုတာဘာလို့နံလဲတင်တဲ့နေ့တက်တယ်ဆိုဘာလို့ချက်တယ်စာရင်းတင်တယ်ဆိုတာဘာလို့ချက်တာလဲဆိုတာဒါတို့ဘာတွေးနေလဲ။ဉာဏ်ဓာတ်လေးထက်လာအောင်တွေးနေတာ။ပြောပါလေ။ဉာဏ်ဓာတ်လေးထက်လာအောင်လို့တွေးနေတာ။အဲ့ထက်နေတဲ့ဓာတ်တွေ။သုံးရင်သုံး။မသုံးရင်တုံး။သုံးရင်မသုံးရင်တုံး။ကိုတက်တဲ့ပညာနဲ့တန်းကြီးကပြည်သူ့ပဲလောကကြီးအတွက်အပေါင်းချမှအပေါင်းကြတဲ့လူဖြစ်တယ်။အပေါင်းကြတဲ့လူဖြစ်ခြင်းရဲ့အပေါင်းချ။အခုဘယ်နေရာကြီးတင်တာဘယ်နေရာကြီးယူလာကိုတင်လာလဲကွာဒီတင်လာလဲကွာအိုးမိဘတွေကများကုန်လိုက်တာကုန်လိုက်တာဟောကုန်ပြီတထနာဦးတို့သားသမီးနဲ့ပတ်သက်လို့ဟုတ်တယ်နဲ့ကြည်ရစားပြီးတော့မှတက္ကသိုလ်ညာရောက်တတိသာသမီတယောက်တယောက်ပဲမိမထမ်းခဲ့ရတဲ့တောင်းမှာနည်းတဲ့ငွေတွေမဟုတ်ဘူးနော်
ไปหมู่คริสเตียนตัวตุงนั้นกี่ชาสารตุยกงชาสีอยู่แต่ก็ต้องเวียร์แล้วทิ้งดีๆชาสีอยู่เป็นตะทองเนี่ยจะมาไว้สิปีเรือมาแล้วมันจะร้อนเป็นตะทองเนี่ยจะมาไว้สิเอามาไม่ใช่เอามาไม่ใช่คนที่ตุนี่อ่ะคนที่ตุนี่มันเรียกอะไรจำได้ยังนะไปใช่ไหมฉันฉันมาบอกท่านบอกเอ้ยตุยกก็มีตาต้องยอมกูเนาะเองกันละมาบวชไว้เองกันละมาจบแล้วลิ้นเนี่ยเองกันละมาบวชอยู่ลิ้นเนี่ยจบแล้วเนาะแล้วก็เหมือนกันแต่ยอมตีมองมาทองกูต้องยอมสุภาพละตีมองกับตีเว้ยยังไงยังไงกูไม่มาไม่ยอมเองแล้วเพื่อนพาลูกหลอกไปมองตะเตาไปไปมองตะเตาไปดีตรงเนี้ยเนี่ยมันตะตะลุ่มชาละมาไปมองตะเตาไปเนี่ยมาเป็นที่ชาละเส้นสายมีบางคนเป็นสัตว์ชีอันยูนเนี่ยอันนั้นนะอันยูนเนี่ยอันนั้นค่ะพี่ดอกตาลีตะมีดูตะกะตุปูยาดูตาลีตะมีดิอ่ะตะกะโยกได้อ่ะอะชั่วอาปูดิไปยกตุกที่ดันละชาอุจาเปาะกะตีกะวะมีเจ็บมีสังขารเจ็บเอาซะอุฏฐิภาคิตุติงามะเปาะงาคิมะเปาะยุคติมงกุยุคกว่าตะเทศถอดปันคุ้ยชีหมู่แต่ปุ๊ยยะละเปลี่ยนดัดแต่งคืนมาအပေါင်းအသင်းတွေမှာရာမရီချစိုက်ကူအေးစိုးကိုရူးချအော်သမီးတို့ဂျယ်ရီတော်ခိုင်းနေဆွဲသူတို့နဲ့သူတို့လာရလို့ချင်တာတို့ကအဝေးရကျတော့ဖတ်တော့မှချက်ပါလို့ရတယ်မန္တလေးကကလေးတွေပြောပါလေဘယ်ကကလေးတွေလို့အဲ့ဒီလိုဘယုံတော့ခန့်လုပ်တဲ့ခါမှာတို့ချင်းတွေကကလေးတွေပါသေးလားရဲ့慢慢练成鬼。哎呀，不蒙啊，蘑菇干的地烂没熟咯。哦，不蒙白抓的咯。嗯，蘑菇啊，抓没熟。怕了不了，啊，蘑菇啊，一斤的嘛，就那猪皮啊，那个，不蒙啊，来来，打卤来呗，地嘛，地卤来，蘑菇嘛，皮啊，是干么一份哪里？蘑菇嘛，皮啊，是干么一些的，地，就那猪皮，不卤的，哪里？哎呀，不蒙啊，来来，蘑菇啊干。ตาริตะมีดิมาพ่อมาฉิตาล่ะแต่มีรู้ตารู้แล้วก็พ่อมึงเนี่ยไอ้กูโคเรมาเนี่ยสังหวนน่ะตารู้ตะมีรู้แต่ก็ไม่ฉิล่ะฉิตอฉิตาบ่เว้ยมึงรู้แหละพ่อมึงก็นี่แหละมงยวาก็ตาตะมีรู้กูฉิเนี่ยตะโลก็ไอ้ฉิเนี่ยฉิเนี่ยเฮ้ยดูไปอย่าแล้วแกอ๋อเนี่ยฉิเนี่ยพ่อมึงก็นี่แหละมงยวาก็ตาตะมีมงยวาตะถาธรรมะนี่กูกูซาเป็ดเนี่ยตะโลไอ้เป็ดเนี่ยเป็ดเนี่ยพ่อมึงก็มงยวาตาตะมีบลาวที่ฉิตัวเอ้มงยวาก็ตาริตะมีอนุชิรู้มาดินาก็บลาวฉิตัวแล้วสาปิตาอันจุจิสาปิตาบาลีสาปิตาบาลีสามาสามาลาลูกเอราเวตุญญาชิโลมาอันจุซาโลเอราเดราก็เสรณะหลุดได้ธรรมดาเอราพวกนูก็ว่าอ๋อดิกะอ๋อลูกไก่ตัวกูก็คงมีอลุมาเนี่ยก็ทักทักลูกอ่ะจิซันအာအာရွန်နေစံနေတော်ရည်နေစေလေရောင်းနေဓမ္မအနန္တိညနေပိုင်းအာရတဏိတာအပြင်လူရန်စက်ကပူဇော်ကြတဲ့နေ့မှာကျန်အခုဒီဆောင်နေတဲ့လေးခတ်ဓမ္မစာရိယောဂီကျောင်းဆောင်ကြီးတဲ့မှာလည်းပဲအာပထရာဟုလို့ကိုယ်တိုင်ဘာဝနာကမ္မနာစိလျက်နဲ့တရားခိုင်တဲ့တရားနာခမအေးအေးချမ်းချမ်းနဲ့ကိုယ်နဲ့အတူပါကိုယ့်ရဲ့ဆွေတော်မြတ်တော်များအေးအေးချမ်းချမ်းနဲ့တရားနာတဲ့တရားခိုင်တဲ့တရားတို့ချင်းဘုန်းကြီးတို့ဆက်လေးဒီ16ပြည့်တဲ့အခါမှာယောဂီ3ယောက်ပဲအကုန်လုံးပြင်ဆင်ပြီးတော့မှဒီဇုကနေရောအဗင်စင်နေကဘုဒ္ဓနေကအေယံကဒီကေတ္တာစာရှိတဲ့ညဒရိုင်ယာအစတူရဲ့လူအပ်တဲ့ဆက်စပ်တွေအကုန်လုံးဘုန်းကြီးတို့စနေရည်ရည်စမန်ပြီးတော့မှတရားအထုတ်ကြမယ်တံခါးကြောင့်မှလူရှိမှုမှများတယ်ကွာအာလုံးကယတိရဲ့ဘုရားကျောင်းတော်ကြမယ်တရားနာပရိသတ်တရားထိုင်တဲ့ယောဂီတွေကိုချမ်းမြမ်းသာသာနေတဲ့တရားအထုတ်နိုင်အောင်ဆိုတော့ကိုယ်ကဒီလိုမျိုးမှတိဆောက်အဲ့ဒီတိဆောက်တဲ့နေရာကနေဟိုအောင်မင်း
တော်တနာကူတို့လူကလူမကြီးတွေကအခန်းတစ်ခန်းနဲ့ပြောပြတဲ့နဝကမ္မလို့ချက်သိတဲ့ရာကနေပြီးတော့မှဘုရားကပထမအကျင့်ဒုတိယအကျင့်ကမှရေတော့ရေးထားတယ်အခုဒုတိယအကျင့်ကပြောတယ်နော်ချက်သိ50တရာပြည့်မျက်ရှိတဲ့လူလားဆက်ကပူဇော်ချက်အဒီလိုကကမ္မလို့ရှင်တွေကိုလည်းလူတန်းပူဇော်ချက်အဲ့တော့လူတဲ့တန်းတဲ့အခါမှာအရိယာရဲ့နှလုံးသားနဲ့အရိယာရဲ့အတိတ်နဲ့လူရအဲ့တော့အရိယာအဖြစ်နဲ့တူဖို့ဆိုလို့ရှိရင်ကုမနာပြောတယ်အရိယာဆိုတာဗာလမီကိလေသာမစင်ကြဲတာအရိယာဆိုတာဗာလဲကိလေသာမစင်ကြဲတာဘာလို့ဖြစ်လဲဆိုရင်ဒီများသောအပြည့်ဗုဒ္ဓဘာသာတော်များများဟာဟိုဆွန့်လွတ်တယ်ဆွန့်လွတ်တယ်ဆွန့်လွတ်တယ်ဆိုတဲ့စကားအားလုံးကြောက်တယ်နော်ဆွန့်လွတ်တယ်ဆိုတာဆွန့်လွတ်မနေရှိတယ်အဲ့တော့ဝိတုကာမနဲ့ကိလေသာကာမလို့လို့ရှိတယ်ဝတ္ထုကမ္မဆိုတာဟုတ်မိမိတို့ဇတိ90ဆိုရဲဇတိ90နဲ့ဖိုက်တန်တော့လူကဝတ္ထုဆိုသူကိုဝတ္ထုကမ္မလို့ခေါ်တယ်။ပုံကရောဝဲဝတ္ထုကမ္မလို့ခေါ်တယ်။တဉ္ဇံဝတ္ထုကမ္မလို့ခေါ်တယ်။စွမ်းနေဝတ္ထုကမ္မလို့ခေါ်တယ်။ကြောင်းနေဝတ္ထုကမ္မလို့ခေါ်တယ်။အဲ့တော့တဉ္ဇံစွမ်းကြောင်းစေဆိုတဲ့ပစ္စည်းလေးပါးကိုလူလန်းစကပူဇော်ကြတာကိုပါတယ်လေဝတ္ထုကမ္မ။အဲ့တော့မိမိတို့ဒီလူတဲ့တန်းနေဆိုတဲ့ဥပါဒေဝိနကမလူချင်းမတန်းချင်းနဲ့အစ်တာမစ္စရိယကိုစွန့်ပြီးတော့မှဒါလူကြတန်းရအလောဘပြခံပြီးတော့မှလူတန်းတာဒီပစ္စည်းဥစ္စာတွေကမှဒီသိတရားပေါ်မှာဒီသိ90ပေါ်မှာဒီဝိတုကမ္မပေါ်မှာဆွဲလန်းနေမှာဆိုရင်စွန့်ကျဲခြင်းပိတ်ကန်ခြင်းစွန့်လွတ်ချက်ကလာနိုင်မှာမလားမလာနိုင်ဘူးဒါကြောင့်မလို့ဒီပစ္စည်းဥစ္စာတွေကိုပေးကန်ဆွန့်ကျဲတာကိုအဲ့ဒါဘာခေါ်လဲဝတ္ထုကာမကိုဆွန့်ခြင်းလို့ခေါ်တယ်။ဘာကိုဆွန့်တယ်လဲဝတ္ထုကာမကိုဆွန့်ခြင်းဒါနဲ့ဘောကုမင်းတို့တရားဟုလို့တို့ကြီးကိုမနမလေးတချမ်းဘုရားဘာသာတော်တော်များများကလေဒီလက်ပေးလက်ယူပဲပြဿနာအပြင်းမုံတော့ဘယ်လောက်အကျင့်ပါလဲဖျားရှိပါအကျင့်ပါလဲတော့တရားဟုပါစားလူလည်းလူပါလေစောချက်ကစောတာတင်တာဟမ်ကိုအောင်ကမင်းကစောပေါင်းဆိုရင်ဆိုမယ်ဒေါက်တာကဦးကစောပေါင်းဆိုသူကြီးကမှမှတ်တယ်ပြောကောင်းတယ်ဒီလိုလက်ပေးတိုက်ရင်မလုပ်ပါဘူးခင်ဗျာဟိုးဖယားရှိစွနောတင်ပန်းကတ်စွနောနေပန်းကတ်ကမှသူကဦးသူလူလားသူလားအဲ့ဒါလက်ပေးတယ်ခေါ်တယ်ပါပြီးတာလဲဟမ်လက်ပေးတာလူလိုက်ပြီလက်ပြီးဝတ္ထုကမှဆောင်ပြီးတော့ဤကဲ့သို့လူရတန်ရပေးရခံရတဲ့ကုသိုလ်ကောင်းကံစေတနာတို့ကြောင့်လူမင်းစည်းစိမ်အကျင့်ကျေနတ်မင်းစည်းစိမ်အကျင့်ကျေဗြဟ္မာမင်းစည်းစိမ်အကျင့်ကျေခံစားခြင်းနဲ့ဒီလောက်ကနေပြီးသလားဆိုတော့ချုံမပြီးသေးဘူးငှက်ဖြစ်တော်လဲတခိုင်းနဲ့စိတ်ဖြစ်တော်လဲတချွန်နဲ့ငါပြားဖြစ်တော်တပလင်းနဲ့ဖနာဖြစ်တော်တရံနဲ့ဤချာမှုဖြစ်တော်အချောင်းနဲ့ဖယားရှိမှရုပ်တုပတ်တော်ရည်နဲ့အမျိုးမျိုးသောစတောင်းလိုက်ကဲ့သို့လူရတဲ့ဤကဲ့သို့ရှိချားရတဲ့ဤကဲ့သို့ကြောရတဲ့အတွက်ကြောင့်မလို့စီဝါရေးတက်ပြရစေလက်လာပါတို့ပြရစေယာလူကြည့်ပြရစေအယောင်းွယ်ကောင်းပြရစေအသက်ရှင်ပြရစေအနာကင်းတဲ့ဩဖယားရှိသွားပြီးတော့မှမတောင်းတာတောင်းတာလှူလိုက်တာကလက်ပေးပြန်တောင်းတာကလက်လက်ပီလက်ပီလှူတာကပြန်တောင်းတာကပြီးတော့ပြောလိုက်တယ်နေအောင်ညာရောင်နေအောင်ညာရောင်တောင်းပြီနည်းနည်းလေးတူတော့မှတောင်းပြီလို့ချင်တာတောင်းလိုက်တဲ့စုဖယားကိုမျက်စိလဲဘယ်ကစပီးရမှာမသိဘူးတချို့ရိုးရိုးမလို့ထောက်အောင်လို့တဲ့ဖယားကိုပါလှူတော့ဘာသာဘာသာဒီလူကတူတယ်လားတူတော့တရားဥကြီးအမဲ့တူလားအစိမ့်တူလားအစိမ့်အာလုံးအလုံးပဲပြီးအမဲ့တူလားအစိမ့်တူလားအစိမ့်ပါမဲ့တော့ပါလို့စားအမဲ့တော့ပူစားစိတ်တော့ဘုရားစားဒီဘောင်မေးရမယ်ဖယားကိုထောပတ်တည်ပြီးတော့ဟိုကြားလို့မိုးစီပါပါပါ
กูองกูเมนูกระทะราบูดูดีกูมันมาดีดูยอมดูตาลูกเมนูกูกูได้เท่าบ้ากูซาเลยขนาดเราสิ่งไหนตรงไหนจะไหลซาตะลาโนสิจารีมาพายนะตรงไหนจะไหลชีรีล่ะพยายามว่าโนสิจารีมาพายกูซาเราโนสิจารีมาพายล่ะไม่อยากเหมือนพยายามเนี่ยกูรู้กูจริงอยู่ย่อมันย่อยพองใช่ไหมอาเวมันย้อยมองเสียมากระตันตักเป็นเด็กมันลงนะโยพยานเนี่ยกุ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 จิโยโดปาร์เร่แล้วน้าเราต้องมีหนอนดูชีดยูท่าตรงโยพยามาประมาณฮาล่ะท่อรู้เลยปาดูโดประมาณจ้าจ้าสายมองรู้เลยมุ้ยมาปาดูโดเมื่อจ้าจ้าสายมองจ้าအခုရတာကခန္ဓာဗန်ပါတော့ဘာသစ္စာဘာသစ္စာကျေကျေပြဘာသစ္စာလဲဘာသစ္စာဘယ်ကြာကြာဆန္ဒနာတော့ဘာသစ္စာဟောဒုက္ခနဲ့ကြာကြာဆန္ဒနာဟိုဖယားနဲ့တန်ဃာတို့များသစ္စာတရားဟောပြတာဘယ်ကလွတ်စေခြင်းလို့ဘာသစ္စာအဲ့တော့လူတွေကဘာမွေးနေ့မှာကြာကြာဆန္ဒအောင်လို့ဆိုပြီးတော့မှသူ့တွေသွားတောင်းတယ်တော့ဘယ်နဲ့ကြာကြာဆန္ဒနာတန်ဃာတော်များသစ္စာတရားဟောဘယ်ကလွတ်စေခြင်းလို့ဒုက္ခခဲတဲ့ကြာကြာဆန္ဒနာတရားသိနာကောင်းပါဘုရားဆက်ဟောရင်တော့ဘောရကျမတိုက်ဆိုင်တာရကြည့်တော့မှာဒီကဒုက္ခကတော့အောင်ဟောမယ်သူတို့ကဒုက္ခရောက်ခြင်းနဲ့အဲ့တော့သူတို့ကလူမကြီးအားလုံးတော်ကောင်းလို့သူတွေတတ်တာဒုက္ခရောက်ခြင်းလားဒုက္ခကလွတ်ခြင်းလားဒုက္ခကလွတ်ခြင်းသစ္စာတည်းမှာသူပါဒီမှာလွယ်မလဲအဲ့တော့မတိတော့မတိတာကအဝဲစားဟောဘယ်ဘယ်ဘက်ကဘယ်ခန္ဓာရရဒီဒုက္ခသစ္စာကြီးရမှာမလားလို့မတိတာကအဝဲစားမတိတဲ့ပုံပုံဒီဘဝတွေလိုချင်တာကတဏ္ဏမတိတာကအဝဲစားလိုချင်တာကတဏ္ဏမတိတာကအဝဲစားလိုချင်တာကတဏ္ဏမတိတဲ့အဝဲစားကိုအဘိဓမ္မာလို့ပြောရင်မောဟလိုချင်တဲ့တဏ္ဏအဘိဓမ္မာလို့ပြောတော့လောဘမောဟနဲ့လောဘတိဘာတရားလဲမေးရင်ကိလေသာတရားဘာတရားတော့ကိလေသာတရားပြန်ပြောဘာတရားတော့ကိလေသာတရားကိလေသာကကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဗျာသမတော်တဲ့အန္တအကုသိုလ်သားရှင်တို့တမိနာတာအလှူကြီးပေးကြောင်းဤဆောက်ဘုရားတဲ့တာကကုသိုလ်အာယေမာမကတ္တကုတ္တရနဲ့ဘုံဘဝတွေရာဟုတိအာနာတိပါဝါတိမာလောကီစီစေဥစ္စာတွေသူတောင်းနေတဲ့အဲ့ဒီအဝိဇ္ဇာနဲ့တဏှာကကုသိုလ်ကုသိုလ်လည်းပါရောကုသိုလ်လည်းပါရောကုသိုလ်ပါတိလိုက်ရလားတိလိုက်ရလားတို့ဟာမတိလို့မှပဲသားတို့တပည့်တို့ရေမတိလို့မှပဲသူတို့တော်ကောင်းလို့ရေဘောမလေးဖယားရှိခိုးအမျိုးမျိုးသူတောင်းအမျိုးမျိုးဖယားရှိရောက်ရင်မတောင်းလားတောင်းလားမတောင်းလားတောင်းလားမတောင်းရရင်ကိုကိုယ်ရှိလာကြလားမကဲမတရားဘူးလို့ကဲဟောကွန်ပျူတာအားလုံးနဲ့ဒီကမ္မမဆူတော့ပြန်နေတဲ့ဒီကမ္မမလေးဖယားရှိရပါလားမကိုယ်ရှိပါလားပြီးတော့မှကိုကြီးတို့မာကြီးတို့ပိန်းတို့ပိန်းတို့ကျွေးမှပိန်းမှစာရတော်မှာဘုရားအများရှင်းလို့လာတောက်နေတဲ့လူကြတာဘာပြောကျဲကျဲပြောကိုယ်လည်းမြောက်တယ်နမူနာကိုယ်ရည်လုံးရှိတာကိုယ်ရှိလာတောက်တော့ဘာပြောเจเจပြောပါဘာဖြစ်လို့သူကောင်းတာလဲတောင်းလို့ဘုလို့ယာမမသိယာမမသိဘုမမသိဘုမမသိဆွတ်ဆွတ်ပြီးတော့ပါလို့တော့ဟုတ်တယ်သူကတော့အချိန်မဲ့နေမဲ့ဘာမှမရှိလို့ကောင်းတယ်တောင်းစားလို့ဒီဘာမှမရှိဘူးဘာမှမရှိလို့ကောင်းတယ်တောင်းစားလို့ဒီအဲအားမနေနဲ့ဘုံဘုံတို့ကထထာဦးတို့ကောင်ကုမင်းတို့တာလူကြီးတို့ဆွေတော်မျိုးတော်တို့ကြတော့နော်တာမီသမီးနဲ့ဆွေနဲ့မျိုးနဲ့အတိုင်းနဲ့ဝိုင်းနဲ့ချွေနဲ့ငွေနဲ့တိုင်နဲ့ကားနဲ့ရင်နဲ့ရထားနဲ့ပြည့်ပြည့်စုံစုံလုံးလုံးလောက်လောက်တို့မှာတော့မရှိလားရှိသလားရှိပါရဲ့အဲ့နဲ့ဒုက္ခတော့ဖယားရှင်ကခန့်ခန့်ညာညာကြီးကိုတောင်းတာဟုတ်မလားဟဲ့ဘုံကတော့ဘာမှမရှိလို့တောင်းရတယ်တောင်းစားတို့ကတော့ရှိပါရဲ့ကတော့တောင်းမယ်
ကတိသာဒီသူတော်ကောင်းကြီးတွေဒီတထေးတွေဒီတော်နာမန်ကောင်းတွေဒီအရိယာတွေဒီသူတော်ကောင်းကြီးတွေကိုကြည်စာဒီသားလေးသမီးလေးနိုင်ငံကောင်းဆောင်နေကြည်စာအနာဂတ်မျိုးဆက်ဖြစ်တယ်ကိုတတောင်းစားဖြစ်အောင်လုပ်တာဘုရားနဲ့ပြီးတော့ဝိသနာနဲ့ပြီးဘုရားနဲ့ပြီးတော့ဘုရားတောင်းခိုင်းတာဝိသာကတောင်းခိုင်းတာအဝံကုန်မဲ့တောင်းဟဲ့တောင်းဟဲ့ဘုရားတောင်းခိုင်းတာဝိသာအဝိသာကတောင်းတဲ့ပြမအယားရှိမှပြုံးပြီးတုံးပြီးနဲ့အချက်မရှိတဲ့ညနာနဲ့တောင်းနေတာကဘုရောတဏ္ဍာတောင်းခိုင်းတာကဝိသာတောင်းတာကတဏ္ဍာဒီလိုတောင်းတာနေ့တိုင်းတောင်းတာလားနေ့တိုင်းဒီလိုတော့နေ့တိုင်းတောင်းနေတောင်းကတောင်းတာဘုရားရှိခိုးပြီးတော့ဗာဇတ်ခင်းတာကျေကျေပြောဘာသာခင်တာဘုရားရှင်ဘာတောင်းဘုရားဘုရားတောင်းခိုင်းတာဝိဇ္ဇာမင်းကဘုရားတောင်းခိုင်းတာဒီသူတော်ကောင်းကြီးတွေဒီတော်ရမှာလောင်းကြီးတွေဒီအရိယာလောင်းကြီးတွေဒီအလူရှင်သူမကြီးတွေကကြည်တန်းဒီသူတော်ကောင်းကြီးတွေကိုတရားသာဖြစ်အောင်လုပ်လိုက်တာဘုရားဘုရားလေအဲ့နာကိုတို့သိလိုက်ရလားဟဲ့မသိဘူးမသိဘူးမသိတော့ကုသိုလ်ရဲ့ဘာရောအာကုသိုလ်ရောကုသိုလ်ရဲ့ဘာရောအဝိဇ္ဇာနဲ့တဏှာတာမန်တရားလားကိလေသာကိလေသာကိလေသာတွေရောသွားပြီဆိုလို့ရှိရင်တော့ဟာဒီကိလေသာအကုသိုလ်အကျုပ်ပြည့်ရင်တော့အာကုသနာတာဝဇ္ဇာဒုက္ခဝိပါကတက္ခအာကုသိုလ်ရဲ့အကျုပ်ပြည့်သည်ဒုက္ခသစ္စာအဲအာကုသိုလ်ကအကျုပ်ပြည့်ဘာသစ္စာရအာကုသနာအာကုသာဝဇ္ဇာဖြစ်နေတယ်ကွာဒုက္ခဝိပါကလက္ခဏာအကျိုးပေးဒုက္ခပဲဖြစ်နေအကျိုးပေးမှာပဲမှာလဲဒါကြောင့်မလို့ဒီကိဒီကျေးဇူးဆက်တာကဟဲ့ဒီကိလေသာလေးတွေစင်ကြယ်ပြီးတော့မှကိလေသာလေးတွေဘယ်မှခံမနိုင်အဲ့တော့များသောအားဖြင့်တော့ဝတ္ထုကာမကိုဆွန်ရဒါနဲ့ကိလေသာကာမကိုတော့ပလွတ်နိုင်တာဆွန်လွတ်လို့တာပြောရအောင်ဝတ္ထုကာမကိုတော့ဆွန်တယ်ဒါနဲ့ကိလေသာကာမကိုတော့ပြတ်လို့ဘူး။အဲ့တော့ဖယားချင်းကအာယုမာကကံကုန်ပြောက်ကိုဆူတောင်းနေတဲ့အဝိဇ္ဇာနဲ့တဏှာကိုကိလေသာကာမလို့ခေါ်တယ်။ဘာကာမလဲ?ကိလေသာကာမ။ဒုက္ခဝတ္ထုအစစုကဝတ္ထုကာမ။ဒုက္ခဒရကတော်မြတ်ကလည်းဝတ္ထုကာမကိုတော့ဆွန်တယ်။ကိလေသာကာမကြတော့မလွတ်ဘူး။ဆွန်လို့ဆိုတာပါစပ်ပြောရရှိတယ်။တကယ်တမ်းကျတော့ဆွန်တော့ဆွန်တယ်လွတ်ချတယ်ဒါရီမြောင်းလာများလားအဲ့တော့ဒီကိလေသာတွေကိန်းမှုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့လူချင်းတန်းခြင်းဟာဒါအရိယာမင်းရဲ့အလိုလိုပြောလို့ရပါမလားဒါကြောင့်မလို့သူတော်ကောင်းတို့ဒုက္ခကလွမြောက်ခြင်းနဲ့ဒုပိဒုပဒုညမဒုက္ခကလွမြောက်ခြင်းလို့ကုသိုလ်လုပ်တယ်ဆိုရင်လူစဲချိန်ကကိုယ်ခန္ဓာညာမှာဆုဆိုင်ဆွဲဆွဲတဲ့ခန္ဓာကိုပါရောက်ပြီးဒီမနဲ့ညာရောက်ပြီးဘာမလို့ကောင်းခန္ဓာပမုန်ခန္ဓာတို့အာလုံးသူတော်ကောင်းတို့ရဲ့ခန္ဓာသာဓုတို့ရဲ့ခန္ဓာဟာအိုချင်းနာရင်ပြေချင်းနဲ့အများကြီးရင်ဆိုင်ရမှာမလို့အိုချင်းလဲမနာချင်းလဲမပြေချင်းလဲဒီကုရကံကြရချက်ကလားဆင်းရဲလားဘယ်ဆင်းရဲတာကဒုက္ခခန္ဓာကတေသခန္ဓာကြီးကဗာတ္တသာဘာတ္တသာအဲ့တော့ဥတ္တယနာနေတာလေသူတော်ကောင်းတို့မကောင်းတဲ့အချိန်ကကောင်းတဲ့အချိန်လားဟုတ်ပါဘူး။မကောင်းတဲ့လူကကောင်းတဲ့လူလားဟုတ်ပါဘူး။မင်းကောင်းတဲ့လူကခဏခဏနားရဲထုံနေခြင်းနဲ့ကြိုက်တဲ့ကဲတဲ့ပြားတဲ့အောင်းတဲ့ကိုယ်တဲ့အေးတဲ့လူတဲ့ခြင်းနဲ့တောက်နေတဲ့နဲ့ခဏခဏတော့မပြောင်းလား။ဟုတ်ပါဘူး။ပြားတဲ့အခါကျတော့နားထုံခြင်းကြိုက်ကလေးပေါ်လာဟိနေရတာချမ်းသာသလားဆင်းရဲသလား။ဟုတ်ပါဘူး။ဆင်းရဲတာကဒုက္ခခန္ဓာကတေသဆင်းရဲတာကနာရမနာရထုံနေခြင်းနဲ့ကြိုက်တဲ့ခဲတဲ့ရတဲ့အောင်နဲ့ကုရေအေးတဲ့တုတ်တဲ့ညီငယ်တောက်နေတင်းနေတဲ့ခန္ဓာကိုယ်လည်းကမပြောင်းလားပြပြရဲ့သာလို့လူနေရတာလေခေါင်းလေးပဲကြိုက်ကြိုက်ပိုက်ကလေးပဲနာနာအာနောက်ဆုံးလေးပဲတက်တက်နေရတာလေအဲ့လိုဖြစ်လာရင်နေရတာကပူတော်ကောင်းမေးချမ်းသာလားဆင်းရဲလားဆင်းရဲတယ်ဆိုတော့ကချင်းမြောက်ခန္ဓာလားနှိမ့်ဆက်ခန္ဓာအဲဘုရားနှိမ့်ဆက်ခန္ဓာခန္ဓာတကယ်ပြောဘုရားနှိမ့်ဆက်ခန္ဓာအာဒါကြောင့်
พยานเราเนี่ยกูรู้ไม่เสร็จขนาดเลยดีโอนาเตขนาดจีน่าท่านนั่นดูจีนุดีกันดิยินดีที่จะตาลายนั้นตุยนั้นว่าเชฟอาปริคราสองนั้นว่าเนี่ยตาหน้าของตุยชิ้นเราชิ้นที่อุดมตามนี่ละตามไปสารดูว่าไม่กันละตาหน้าด้านหน้ากางอะไรอย่างนั้นสุขสักการณ์ดันยิ่งสุดเลยตาหน้าปุษาธรรมปุษาสาธิยานีโอดาปุษาอัตเตเดโวพยานเราดูแลสกัดปุษาว่าเลยพยานดูกุลุตสาติหิคุณายะมติเกอวิสสาละชะพมวะโลจินะตนาละชะอวิสสาตนาชุติสระขันธะพอบายอลุตนะเอสขันเนยะขันนาจีนะมาติสสาอุปาทิสสาอุปมิรตตาอุรุตติโกมังสะระภิรมยะตุตาติติปะเนาะเบตวะตะปายินายินีไตกอลิญะไกตายะปะโลสงะละเนเนเสยัญติปัจจุบันนาลายนั้นเนสัจจังติเฮ้เราจะเรียกนาลายนั้นเนสุขานินาลายนั้นเนสัจจังติเฮ้ปัจจุบันนิสสขานะขานะเฮ้ปัจจุบันนิสสขานะนิสสขานิยะละขานะนิกามาเตสะโลกานิเนสัจจังติลุติระญังกาละกาเนสัจจังติลุติระญังกาละกาเราจะปล่อยลายนั้นกองนี้ยังใกล้ลายเราสงสัยละกันเนสัจจังติปัจจุบันนาลายเนาะทุกวันนี้ออนไลน์เนาะชาวบ้านเนี่ยเจนายเนาะขณะที่ตัวเราเนี่ยทุกการทุกมาเนี่ยถ้าตั้งมาเอาไม่เนี่ยจะดราม่ารูปแบบมาชุวันนี้ตาชุวันนี้เนี่ยโอ้ครับคนหนุ่มลุงเนี่ยทุกที่อาศัยสุริยที่มันไม่ใช่สุริยที่ประเทศมันไม่ใช่โซ่สุริยที่ที่อาศัยเนี่ยแต่ยังแต่มีโลชีนรู้ที่อาหารอาหารอาหารต้องสอนเนี่ยต้องสอนวิธีเนี่ยจังได้ยินวิทยาวิชาไม่เล่นเช่นภาษาเช่นไม่เข้าเช่นตัววิทยาวิชาของเราตัวเรียนจำไม่ได้พี่อาหมอเนี่ยมีสัจจะเล่นพี่บ้างส่วนจำไม่ได้ตัวเรียนแต่ก็มุ่งหน้าเอาส่วนเราแต่ที่คุณนายบอกเนี่ยส่วนลูกเนี่ยในการเรียนส่วนจำไม่ได้ก็จังได้แต่ตั้งชื่อวิทยาวิชาคุณวิทยาเอาอาลูกเราจะรู้สัตว์ที่พี่เอาส่วนตัววิทยาวิชาสุพังสมัยแต่เด็กเนี่ยงูเราลูกได้เอาส่วนเรามาซีซั่นเนี่ยจะเนี่ยเขาส่งไม่ได้พวกคุณเนี่ยจะเนี่ยเขาส่งใครเนี่ยเราวิทยาวิชาเรียนกันเนาะนอกจากที่แต่สุดท้ายก็เนี่ยมาแล้วเล่นกันในวิทยาวิชาหรือวิทยาการศึกษาเนี่ยเอาสุดท้ายดีก็ก้ามีอะไรก็ได้เนาะมาจะมาไหนมาเอาสังสารเนี่ยเอาสังสารเดียร์ไทยเนี่ยเอาสังสารเลยวิทยาวิชาเลยไปลุชิเองคุณโน่ที่ชั้นไหนมาเด้งอันนี้ชั้นไหนกูเอ็ดที่ที่ปริศาตัวแบบเต็มนั่นเลยที่ตัวน่าเลยที่โซยูเนี่ยตัวแบบตัวนี้เดียร์เลยที่กันเลยที่ก้ามติดจับไปเลยอะไรก็ไปเลยใครก็เลยยิ่งชูเลยยิ่งชูแล้วมาอากูที่คนไหนกูเนี่ยเซนไหนกูเอ็ดซาชิเดียร์เนี่ยมันเนาะเซนไหนกูเซนไหนที่ดาบานะอกุโลอนุมอนนาเตยาริโกอนุกานุมานะเจซุสไซเนตรุโกวะตะคาเรเตทุดัตตันดาออติสสาติกาอุเตจาปิดาดาเตยาสคันสุเดปงซานะไตมนะไปไปไปนุมกะเรโกเตยาเนปัตเตเนอะเชลเลติดิปริสัตตะโมปายติสสาอะนิปาระเตดิกรีนาเดออุเตจาโพจาปิดาดาเตยาสคันเนปัตเตนาออนี่เนตะนายจาระคะเจาะติดุนิติโลโลกานิติโล38จามินะลาโลพุทธะวินโลအဲပြည့်တဲ့အခါကျတော့ဒီကောင်းဆောင်မှုမိမိညာလို့စိမ်းကပွဲရဲ့မိမိညာလို့ကျမ်းမာရေးစွာပြည်တနာအစရှိရတယ်အဲ့တော့အမနေ့ကစတော့စိမ်းကပွဲဒီပြည့်တဲ့အခါကျတော့ဒီပဏာဝေရှာမတဲ့နည်းစသည်အပြင်အဲ့ဒီဒီစနစ်တွေကိုဒါသူဒီပညာရှင်တွေကနေပြီးတော့မှဒီဆရာမတွေတဏ္ဍာဆရာတွေတာဝန်ရောများသူအလဲချက်အလဲချက်တွေတာဝန်ချက်ဆရာမတွေသူရဲ့တင်ကြရာကိုဒါကြီးညအောင်သူကတင်ကြပို့ချတယ်အဲ့တော့ဒီမနပိုင်းဆိုရင်လောကုတ္တရာဓမ္မကြီးရောက်တင်ကြပေးတယ်။နေ့လေတဏှာရပြီးတော့မှ9နာရီဒီလိုတော့လောကီဓမ္မကြီးရောက်တင်ကြပို့ချပေးတော့မှညရောက်တဲ့အခါကျတော့ဒီပိတ်လို့ပဲ။အဲ့တော့မမေးဖြစ်ပေါ့နော်ကလေးတွေကိုတတိရှိရှိနဲ့မေတ္တာအောင်ဖြစ်တတ်အောင်ပြီးတော့စကားယူလို့ပဲစကားပြောပါပဲဒီပြိတ္တချားထဲမှာဟိုလူသားအရင်းမြစ်ကြီးပေါ်ထွန်းကြီးပဲ။ကိုကိုကလူပြိတ္တချားမှာစကားပြောရတဲ့ရည်ကြီးတတိเนี่ยการจ้องอยู่จริงตัววิจิตรสุดแล้วนี่กินตึกจําไปแล้วแลไหนเย็นจริงๆไอ้ไหนเย็นจริงๆซ่าตอกอยู่ในเย็นจริงๆวิบากกว่ามาเย็นจริงๆตันติกว่ามาจิตสัจจะสัจฉิได้ดีอาชีพอาชัดแล้วเป็นโลกนี้ที่อภาวะตึกนาโลกวาดดีโหลแรกก็นี้แล้วมาก้องอยู่อย่างนี้อยู่แล้วมาตึกยุญญนั้นก็ตาได้ทีเดียวก้องรู้ตึกจําไปอ่ะแล้วดีกรีนี่บาเนี่ยก็คงตึกจําไปดีกรีนี่อ่ะไตเนี่ยอนาคตတို့တနေ့တစ်ချိန်တိုင်းဒီကလေးတွေကိုတိုက်ပြီးမအပ်ချင်တာအပ်ချင်တာဘာလို့ဒီနေ့လူကြီးရအချိန်တိုင်းနေကြတာ
พมงานสัตว์ตัวของอาลูกชิ้นใหญ่ดูชิ้นใหญ่แบบยามันเลยเดียร์เดียร์ปีกลิ้นมันเลื่อนหนึ่งตัวเดียร์ปีกลิ้นตัวอันนั้นก็มีสติทุกโอ้โหชุ่มแม่กลิ้นกันไม่ยันสุดยอดภาษาเยเจมุอมวยเนี่ยภาษาไม่ชิ้นเราลู่ตัวกันลู่ไม่ยันถ้าลิ้นชิ้นใหญ่แม่สุดเลยตัวรู้ไม่ยันแน่ตัวเดียร์โอ้ชุ่มเราข้าวหน้ามันสุดเต็มหูตาพวกเราเห็นอะไรถ้าจำได้ก็เรียกว่าที่เราเต็มไปเลยสำหรับนายงานเราคุณจุดสั่งတရားဥပဒေစုံမွေးအာရိကျင်းစီဒီနေ့နိုင်ငံတော်ကနေပြီးတော့မှာအာတိုင်းနာစုံမွေးပြီးအစားကျစားဒါတွေကြွေးကြော်လို့မှာလည်းလုပ်လို့ပါပဲအဲ့တော့တရားဥပဒေစုံမွေးတာစာရိတ္တတွေပြည့်စုံနေရင်တရားဥပဒေစုံမွေးဆိုတာဘယ်နည်းနဲ့မှဖြစ်နိုင်မလဲဥပဒေကိုဖောက်ပြန်တာဘယ်လိုလုပ်လဲစာရိတ္တပြည့်စုံနေတဲ့နေရာဖောက်ပြန်တာဖြစ်တယ်ဟုတ်လားတက်ငယ်မလေးဥစွာဘယ်လိုလုပ်လဲအဲ့ဒီစာရိတ္တပြည့်နေတဲ့ပုံပေါ်တယ်ခိုးနေတာကဘယ်လိုလဲစာရိတ္တပြည့်စုံနေတဲ့ရမားရင်ချနေတာကတော့စာရိတ္တပစ္စည်းနဲ့ပုံပုံလေးပဲပြဿနာတွေအမျိုးမျိုးတက်နေတာကတော့စာရိတ္တပစ္စည်းနဲ့ပုံပုံလေးချင်တယ်ဘုရားရှင်လားအဓိကကတော့စာရိတ္တမန်တိုင်းဘာပညာကြီးဘလောက်တက်တာဘာစပီကင်းကြီးဘာ international language ပဲဘလောက်ပဲကျွမ်းကျင်လိုက်ကြပဲစာရိတ္တမကောင်းရင်အဲ့ဒီပုံပုံပညာရဘာနဲ့တူတယ်အင်ဂျင်ပါတဲ့ချစ်ကအင်ဂျင်မပါတဲ့ကားကိုရွှေချပြီးပေါက်ခံတယ်တူတယ်အင်ဂျင်မပါတဲ့ကားရွှေချပါเป็นยามต้องสอนเนี่ยชื่อว่าชื่อล่ะดีได้มั้ยตาเนี่ยอုံหนอกจนชวยดิชาออก BAPS BBH LLB ครับชาออกทําเนี่ยสาริตัสเนี่ยก้องหมดเนี่ยอินจินไปตาเนี่ยกว่าเฟยตะบี้ด้วยกว่าเฟยมีบัดเนี่ยกว่าเฟยตั้วนี่ปัญญาริเป็นได้ได้แต่ถ้าไม่รู้เลยแหละสาตัดไปแล้วมีบ่องไทซอหานี่แหละครับเนี่ยทีดันละชะอุจจะเปเมียมาต้องซาลงได้กระนี้แล้วก็มาญาติชิลาชิดล่ะเองถ้าจะพูดน่ะเตยเอาแล้วก็มาลูจีตึกเลยแหละสาติอ่ะพอไปเลยลูเมดีไอ้ตึกเลยแหละสาริตะปัญญามีมาพอไปเอดีแต่ตนไหนน่ะลงมาอะกุโลลูเมอธิปยาสกามะโหขังไงญาญสาติได้สนิทจะสร้างเยไปไหนล่ะดิธรรมะน่ะฐานะนี่มาแล้วชื่อဒါကြောင့်မလို့ကိုကြီးကစားကြတဲ့ကချင်းမိတီတာမှာစားတဲ့ဒီဟိတ်တိုင်းစားကြည့်တော့လိုက်ဒီအလုပ်တွေလုပ်ချင်တယ်လို့။အဘုံဘုံပြောင်းတဲ့ပါနေရအောင်။အားလုံးတို့ချင်းမိတီတာမှာမိပတ်တာကုသလာဌာနအတင်းကြီးဆိုတီထောင်လာတယ်။အဲ့ဒီမှာရက်ွက်လိုက်ဒေတာလိုက်မှာဒီမှာနာမတော်နာတော်ရက်ွက်ဘာလို့လဲ။ဒါရက်ွက်လိုက်ကိုကြီးတို့ဒီအတင်းထောက်ကြည့်ရှိကြတယ်။အဲ့တော့တလားကို3000တလားကို5000တလားကို1000တချို့တွေရှင်းနေကြတာတလားကိုတသိန်းစားကြရတော့သူတို့နိုင်နာလေးပြီးပေါ့။အဲ့တလာဆိုတယ်အဲ့ဆိုတယ်အဲ့ဒါလေးတွေကိုအာအတိတ်တော့နေတာနေပြမှာသူတို့စီးရင်တင်တာလေဆိုရင်ပြရက်ကလာကလိုက်ပြမှာတလာတစ်ချိန်လာပြီးအလုခံပေးတာအလုခံပေးပြီးတော့မှအဲ့ဒါလေးကိုကလည်းပတ်အောင်နေမှာဖြေပြမှာဆက်နေတဲ့ချာအာစီမံခွေးနဲ့ချက်ချက်နာနာတုံးပြီးပြမှာအခုလို့ပရိယတ်ဒီပဋိပတ်ဒီအာနာရောရှိတယ်ကိုပြီးလို့ပြုစုပြောထောင်နိုင်တယ်ဘုလိုငယ်အပြာစကနေချက်ပတ်နိုင်တယ်ဆိုတော့အဲဒီလိုနိပါတကုသလဌာနအတင်းကြီးရဲ့အတင်းဝင်အတင်းထောက်အတင်းမှာအတင်းဝင်လူရှင်အတင်းကြီးတို့ရဲ့ main sponsor ကိုဒီမှာပို့လို့စော်ရရချင်ဖြစ်ပါတယ်။အဲ့တော့ထောက်ပံ့ကူညီပေးမယ်တရားမှားတွေနဲ့ဖဏာကိုစနစ်တကျရှာဖွေခြင်းမရှိတော့ဆိုရင်ဘုံမလို့ဒီလိုလုပ်နိုင်မှာပြပါမလား။မင်းတော်ကိုဒါကြောင့်လူရှင်ဒီမှာလေပြတ်ဒါဘယ်လုပ်ပဲလုပ်လို့စနစ်ပါဖို့တော့မလုပ်လားလို့သလားရဲ့။တရားမှလည်းစနစ်ရှိရဒါကြောင့်မလို့ဒီအသိဉာဏ်ကလေးတွေပြီးရတော့ဟောကနေ့တစ္ဆာအသိဉာဏ်ဒီညမှာကားပြီးတော့တစ္ဆာကိတ်ပြီးတော့ညာဟိုအောင်ကိုမင်းဒေါ်လာဦးတို့အပါဝင်တို့ဒီကောင်မှမရတယ်ဘယ်မှာတို့လူနည်းနည်းလေးလူညာညာလေးလူဘာတိတိကိုရမလဲတစ္ဆာတိတိလူတစ္ဆာကပမာရှိလဲခန္ဓာမှာရှိလို့ဒါကြောင့်နှိစ္စခံရတဲ့ခန္ဓာကြီးကဘာတစ္ဆာလဲဒုက္ခတစ္ဆာနှိစ္စပြန်ပြီးလို့ကြည့်တဲ့ညာမှာဘယ်ကတစ္ဆာအဲ့တော့နှိစ္စပြန်ပြီးလို့ကြည့်တာမတိတဲ့အဝိဇ္ဇာလဲရှုပ်ဟုတ်ကုန်ဒီကွာလူချင်းနဲ့တနာလေချုပ်အဝိဇ္ဇာတနာချုပ်တယ်ဆိုတာကိလေသာပေတာမလို့လူစဲတဲ့ချိန်မှာခန္ဓာညာတော့ကိလေသာစင်ကြဲတာကိုအရိယာလို့ခေါ်တယ်။ဟာကိလေသာလေးစင်ကြဲတာကိုဘာလဲလဲအရိယာ။အဲ့ဒီအလူကြီးဘာအလူလဲလို့မေးရင်အရိယာတို့ရဲ့အလူဘာအလူလဲ။အရိယာတို့ကစိတ်ချတာဘာလို့ပြောတာလဲခင်ဗျာ။အပေဒီမှာကပြီးတိုင်းစိတ်ချလက်ချလုံးရောက်ဖို့ဆိုရင်ဘာဖြစ်မှလဲအရိယာဖြစ်မှာဘာဖြစ်လဲဆိုတော့ဖယားတကကြောင်းပိုင်ဖြစ်တဲ့မန္တိယမိမယားလို့လည်းပဲဖယားတဲ့ကြောင်းဆိုတော့ဒါနဲ့တစ္ဆာမသိခဲ့ပုဂ္ဂိုလ်တွေနဲ့တရားတော့အဝိဇ္ဇဉာဏ်ကြာရတယ်မဟာတိတ်တရားနဲ့လည်းပဲတိလာတွေနဲ့နှစ်ပေါင်းထိနေမယ်လည်းပဲတစ္ဆာမသိပုဂ္ဂိုလ်တွေနဲ့တရားတော့ငကားဖြစ်သွားရတယ်
Asyik diulang tu, sambil mungkin asyik kembali tu, nak kembali tu. Zana apa ni? Zana nabi. Tengah aswan ni, perlu bersih ni tu. Biar, nampak besar ni. Karena ni memang beri mampu tu. Payahku cuma sokar. Asyik lala, ni memiwala, miwala. Tengah kemari ni apa? Tetapi dana tidak tengah tangan yuyun itu ni orang ada. Apa ni baga? Sejak lencan tu punya jangkau. Apa ni baga? Sejak lencan tu cina suye ria piau jual. Abi yang jual ni, kerja malu. Kini hobi dia tayar ni macam mana le? Ria, cinta, seca, ya, ni apa le? Ria, cinta, seca. Ada ria, kalau ria kemari ni nalar makin wah, nengi sih. Kedong, abu pata, tangan aku desa, mahau dogu. Apa lagi? Tuh tangan malu ni tu bau dah. Ria ni tu dia betul. Tercari ni kan, tinggal pasir ni dalam sen lalu mah. Payahu payahu mubio, payahu payahu mubio, tangahu tangah mubio. Me adu, dia naik dia sini. Me nuwe we, dari adu yoga nengah dia mubio me. Me tau sah dia sangat ni mah. Me ngaji nuwe dari nanti me. Tercari ni kan, pun naya sama dengan lansia mah. Ayo mah nuwe jitu bau dah tapi Ria pilih, tolak mati. Kalau payahu payahu, bukan tak awan nak, jangan tak awan nak, tak tak awan nak. Jenanya lumayan, Yesus mengajar sekarang tu kain na. Kalau, oh lumuji tu baru dah bahagian. Amma le, me ngamnya, lumuai cendera, ngan lumuai mau bubar, ngan lumuai mah hari ada mana kini. Kalau tiga belas tu lepas mah, payahu le sokar, payahu le sokar, tangahu le sokar, di mana tu, cuka ni, cuku cuk, ada lagi kena mah, berdoa mah jenanya tu mah kita sabtu ke sabtu. Jesus mengira cukup dalam mana kenyang belum dalam mana elman kau yang tahu dia hari hari yang tahu dia hancur di kuaca so jenakan kejar ini kan kau naik langsung pada dia elman lepas kila kila yo elman kau yang kau naik lepas dalam kejar ini tu dia dia sekolah sekolah oh kecil deh pada lo kecil deh kejar ini aku lari buat kecil deh. Kemian dia nak tu tengen jam ni dalam cangkang aku tu pak. Kemian dia dia nak tu kan lari sokan. Aku lulus semua. Kau bau le juga ni. Kemian ya bukan kan. Kedah kayaku. Hari hari yang kedah dia aku juga. Santai cina bale. Cium lulu bapak. Selama ini kejam ini kan. Lulu jitu bapa aku. Layar yang tu pak lelu aku soleh dia. Pada makin lupa. Ria kemakin, Ria kemakin lalu turawang yang nak semanis kemain, payah daya tangan yang namanya tu mana amio mata tarna bama bedok mah besar potong, amio mata tarna ne yang namanya tu mana sejajar sejajar sedang bok Ria cuma sejajar ya, siapa siapa. Sulat tu pada nak berkhidmat, tapi sulat tu pada kalau hari hari cipta, nak okey kita ni di nongcia, baraja ni di nongcia, baru kubah kubah leh kat dalam kelima tu, amium amium ni segama harap jauh kain. Kau kelima dia, atas dah dekam, bedam apa harap jauh, cuma dalam nalaran, baru nak kubah bedam apa dia semua kena musuh kelima dia, hari mana tak kena lah, kubah atas mana jinak, jadikan kelima dia bersih. Kalau baraja ni ya jangan, di kelima ni dia boleh, ye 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 ni. Tekan dengan mampiora. Emak, awak minum baru kuroi kejar. Apa dia jalan? Minum kuku lepia dia tanaga. Pernah tak musim dulu? Mak lima dan jernamnya tu mai kau cisu. Emak, kau nolong kopiak kopiak. Ajar emak, okan ini baru kopau kira. Tapi ye, kami itu lepia. Tapi lepia bukan cuma cuma. Mian ni muka, ayam ni mana? Sulat juga nak lepia muka tanaga. Pin. Dia akan jualan, ini mah songkang, ini mahu nak dia, ini sahaja dia akan Oka, tapi dia akan, aku akan bodoh bahawa ini Tadi nak menghenti, dia akan, dia akan, dia akan Cisah, belu PR ini, ada Andre Bupipi Nalau ngareka, tadi nak menghenti, aku akan, amyo panah, karena aku besar, mahu tak Pajak ini, dia akan mari, kini Dajak, dia akan, maa, secara Siapa? Biro, kesiangan dia, jauh dia, mendoa kesiangan dia. Oh, bawa asal kamen lama, tujuan alam nabi yang ini, mampang mampian, toda pansik, ikan cipti, meling, wibatna, jodih,
ကုလုတ္တဆာညာတလေးညာရင်မာကိဝါပြီးတော့ထားမြန်ဆိုရင်နဲ့နာမရူပပရိစ္ဆေဒာကျမ်းမှာမြတ်စွာဘုရားကနိယတဂတိကောသုလကောတာပနောနာမဟောတိတဲ့ဟိုအဘုမင်းတို့တို့တဲ့ပထတာဟုလို့အပါဝင်တို့အားလုံးတော့ညီကိုမန်မဆိုတော့တို့များတို့လေတခဏကြည့်ရလို့ဘောပါအနည်းရှိအောင်ကြိုးစားကြတန်ဖိုးရှိတဲ့ဘောပါအနည်းရှိတဲ့လည်းဖြစ်အောင်လို့ပါပြောတော့ဗုဒ္ဓဘာသာဆိုတော့မှဝိပဿနာနဲ့သစ္စာဘာနှကန်းတစ်လုံးမှမနာဘူးလေเนาะအဲ့ဒီဗုဒ္ဓဘာသာအမိကန်တစ်စောက်ပါစေဗုဒ္ဓဘာသာကြည့်ရချင်လဲမနာဘူးလူ့ဘာသာကြည့်ရချင်လဲမနာဘူးဒါကြောင့်မလို့ဗုဒ္ဓဘာသာကြည့်ရချင်လဲနောက်လူကြည့်ရချင်လဲမနာဘူးအရိယာဖြစ်ဓမ္မတွေကိန်းပြီးတော့ဖြစ်ပြက်မဲ့တက်ပြီးတော့သစ္စာသိပြီးတော့များသိမယ်ဆိုရင်နိယတတတိကောဂတိမြင်ပြီအပယ်ဒီမှာစိတ်ချလက်ချလွမြောက်ပြီလို့ဆိုရတဲ့ကြောင့်အရိယာဖြစ်မှာစိတ်ချရတာအပယ်ဒီမှာစိတ်ချလက်ချလွမြောက်ခြင်းရဲ့အရိယာဖြစ်အောင်လုပ်နိဗ္ဗာန်ကိုမြင်မှောက်ခြင်းရဲ့အရိယာဖြစ်အောင်လုပ်အရိယာဖြစ်ခြင်းရဲ့ခန္ဓာပေါ်ဘာရောက်လို့မလဲဉာဏ်ရောက်လို့ဒါကြောင့်ပိစက်ခံရတဲ့ခန္ဓာသီလာဘာသစ္စာပိစက်တရားမင်းကြီးတဲ့ဉာဏ်ကမေတ္တာသစ္စာဒီဘဝတည်းတည်းအစကြီးတဲ့ကိလေသာတွေကသမုဒိယသစ္စာသမုဒိယပြည့်ချုပ်ရနေရတဲ့ရကဒီတော်နာသစ္စာသစ္စာတနချဲ့ရသစ္စာဉာဏ်တဲ့အမြင်ရင်မာကိဝမကလည်းတို့ဒီအထက်တန်းစာဗုဒ္ဓဘာသာဖြစ်ပြီးအရိယာတွေနှလုံးသားကိဉ္စမှာအပေဒီပါကလည်းစစ်ချရတယ်ပစ္စုပန်တက်တမှာလည်းအမျိုးဘာသာတာနာအတွက်စိတ်ချရမှာမဟုတ်အရိယာပြန်မှာစိတ်ချရကနေတရားတို့နာကြမှတ်သားပြီးအာလုံးမှသူတော်ကောင်းတွေအရိယာဓမ္မတွေကိအောင်ကြိုးစားမြင်ပွားများအထူးကြပါစို့လို့တိုက်တွန်းရင်နိုင်စီတော်ကြအောင်စုပါ